Hello Sunday, အားလုံးမင်္ဂလာပါဒီတစ်ခါမှာဖောင်းကျွမ်းနေစီပန်လေးအိမ်မှာရှိရဲ့လက်မှုပစ္စည်းလေးနဲ့လွယ်လွယ်ကူကူလုပ်မှာပါဒါကရောင်စုံ19ပေါ်မှာနေစီပန်ပုံကိုအရင်ဆုံးပုံဖော်ပြီးဆွဲလိုက်တာပါအဲ့ဒီမှာပွင့်ပတ်တစ်ခုရင်းစီကိုနည်းနည်းလေးခွာပြီးဆွဲမယ်ဆိုလို့ရှိရင်ဖောင်းကျွမ်းလုပ်တဲ့အခါမှာကွက်တီလေးချမှာပါအခုတော့နည်းနည်းလေးစိတ်သွားပါတယ်ဆိတ်ရှိရှိလေးထားပြီးတော့ဆွဲပါမယ်။နင်းစီပန်ပွင့်ပတ်ကလေးကြီးလာပါပြီ။ဟုတ်တယ်။နင်းနင်းလေးခွာပြီးတော့ပွင့်ပတ်တစ်ခုချင်းစီကိုဆွဲပေးပါဒါရိုးတန်လေးပါအရွက်ကလေးတွေပါ Okay, let's get started. အရင်ဆုံးကော်လေးတုတ်လိုက်မှာပွင့်ပတ်ထက်မင်းနေရအဲ့ဒါကတချောင်းထိုးထိုးရဲ့ချီအတချောင်းတော့မဟုတ်နှစ်ချောင်းထိုး sorry နှစ်ချောင်းထိုးထိုးရဲ့ချီကိုနှင်းစီပါဆိုအနီရောင်ပေါ့နော်အနီရောင်တုံးမှာအနေကိုလေးရင်နဲ့သူ့ပွင့်ပတ်နေရလေးအတိုင်းလိုက်ပြီးတော့ပုံလေးဖော်ပြလိုက်ရုံပါပဲအဲစိတ်ရှိဖို့ပါစိတ်ပြည့်ရှိပေးပါရှင်အလိုလေးရတာတဲ့အခါဒါအလေကောင်အလေကပွင့်ပတ်လေးကြာနည်းနည်းခုနပြောလို့စိတ်သွားရတဲ့ကြောင့်မို့စိတ်ရှိရှိလေးလုပ်နေရပါတယ်ဖြည်းဖြည်းချင်းစီပေါ့ချီရပွားလေးပွားလေးကကြီးရလည်းနည်းနည်းတုံးနေဒါမင်းစိတ်ရှည်လိုက်ပါစိတ်ရှည်လိုက်အရင်ပြေကောင်းပါပါဒါအလေးကအသေးဆုံးလေးလောက်တော့မယ်အသေးဆုံးလေးကြာမှန်းပြီးတော့ချီရဲ့အလေးရလေးကိုဖြတ်လိုက်ပေါ့နော်အလိုလေးလောက်ပြောနန်းနန်းကလေးရောမယ်ဒီမှာလိုအပ်တာတစ်ချောင်းထိုးချီနှစ်ချောင်းထိုးချီအဲ့ဒါကြီးလည်းသုံးလို့ရရင်နောက်က Dream Catcher ရဲ့ချီလေးလည်းသုံးလို့ရရင်နောက်ကငှက်မွေးလေးတွေနဲ့ကော်ရဲဒါပဲလိုအပ်တာပါဒါကဒီမှာတော့ Dream Catcher ရဲ့အတွင်းထဲမှာထည့်တဲ့ဂျိုးလေးနဲ့လှုပ်လိုက်တာပါလှမင်းထင်လို့ပါ Rainbow ဂျိုးလေးနဲ့အနည်းကြီးပဲလှုပ်လဲလှမှာပါနော်ဆက်လှုပ်ကြည့်ပါရှင်ဆိတ်ချပါဆိတ်ချပါဒီခါမှာအိပ်ပွင့်ဖက်ရဲ့အထဲမှာအရင်ဆုံးကော်ကိုတုတ်ရမှာနော်ကော်ကိုတုတ်ပြီးမှဒီချီရထည့်လို့ရမှာအမပွင့်ဖက်လေးတစ်ခုပြီးသားပါပြီအဲအိမ်နောက်မှာဒါရိုးတယ်မှာရိုးတယ်မှာကော်ကတုတ်တာနည်းနည်းများသွားပါတယ်၆တိုင်အခါဆိုရင်တော့အဆင်ပြေသွားမှာပါခုနမြင်းချောင်းလေးအတိုင်းရိုးတန်လေးကိုပုံဖော်လိုက်မှာပေါ့ပြင်ကကြီးနဲ့ဖြတ်လိုက်ပါဒါတော့ငမွေးလေးငမွေးလေးကိုအရွက်နေရာမှာကပ်လိုက်မှာပါအစိမ့်လေးဆိုပေါ်လာမှာမနော်အပြာပဲရှိလို့ပါရှင်အပြာလေးလည်းလာပါလေအောက်ကစက်ကူရဲ့စကူရဲ့အရွက်ပုံဖော်ထားတဲ့နေရာမှာအဲ့လိုမျိုးကော်လေးကိုအရင်တုံးလိုက်ပြီးတော့မှငှက်မွေးကိုအဲ့လိုလီဟိုဘက်ဒီဘက်ပေါ့ငှက်မွေးကိုနှစ်ခုလုံးထည့်ရင်ကျတော့အဆင်ပြေတော့အပေါ်ကငှက်မွေးကကော်မရောက်တော့ပဲနေပြီပြန်ပြီးတော့ကွာလိုက်မယ်ပြီးသားပြီဒါဆိုရင်အဲ့ဒါကိုလက်ဆောင်ပြီးမယ်ဒီနေ့က31ရက်ဆယ်လပိုင်း2021ပါကိုလက်ဆောင်ပြီးခြင်းနဲ့တငယ်ချင်းရဲ့နာမည်လေးထည့်လိုက်ပါ
Okay, be the vision. Thanks for watching. See you next video. Bye bye.